ာတင်ကနေပတ်စဉ်တက်ဆက်ပေးနေကြဖြစ်တဲ့ရန်ကုန်ပုံရိပ်အစီအစဉ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီတစ်ပတ်ရန်ကုန်ပုံရိပ်အစီအစဉ်မှာတက်ဆက်ပေးချင်တာကတော့ကိုလိုနီခေတ်ကလေးကရန်ကုန်မြို့ကြီးကိုရေပေးဝေတဲ့နေရာမှာအရန်ကိုအရေးပါခဲ့တဲ့ရေလောင်ကန်တစ်ခုအကြောင်းကိုတင်ဆက်ပေးသွားမှာပါ။အဲ့ဒီရေလောင်ကန်ကတော့တိုက်ကြီးမြို့ရဲ့ခွန်းနမိုင်အကွာမှာကြီးရှိတဲ့ဂျိုးမြို့ရေလောင်ကန်ပဲဖြစ်ပါရဲ့ရှင်။ဒီရေလောင်ကန်ကို1938ခုနှစ်မှာစတင်တည်ဆောက်ခဲ့ပြီးတော့အခုအချိန်နဲ့တွက်မယ်ဆိုလို့ရှိရင်နှစ်ပေါင်း85နှစ်ရှိပါပြီ။ဒီရေလောင်ကန်ရဲ့အကျယ်ကတော့ area 1.8 စတူယံမိုင်ရှိပါတယ်။ရေလောင်ကန်ရဲ့ရေတိုလောင်နိုင်အားကတော့ဂါလန်တန်ပေါင်း 16,600 ရှိပါတယ်။ဂျိုးပြူရေလောင်ကန်တွေကရေတွေကို56လက်မအရွယ်ပိုက်လိုင်းကြီးတွေနဲ့ရန်ကုန်ကိုတစ်နေ့ရေဂါလန်28တန်ပေးဝေထားပြီးတော့ဒီရေလောင်ကန်ကိုရန်ကုန်မြို့တော်စီပင်သားရေးကော်မတီရေနှင့်တန့်ရှင်းမှုအင်ဂျင်နီယာဌာနကကြီးကြပ်ကွပ်ကဲထားတာပါရေလောင်ကန်အတွင်းဘက်မှာဆိုရင်ရေယူအဆောက်အုံရေတွန်းဆက်ရုံရေစစ်ကန်ကြောက်ချင်ဖျော်ကန်စားတဲ့အစိပ်ပိုင်းတွေပါဝင်ပါတယ်ရေလောင်ကန်အတွင်းကိုရေတွေစုဆောင်မှုအတွက်ဆင်ဆွဲမိုးသီးတောင်ကုတ်ချောင်းတာလီကာချောင်းငှက်ကြီးချောင်းတောင်နန်းချောင်းညောင်ချောင်းလိုအမည်ရှိတဲ့ချောင်းကြီး၅ချောင်းကရေတွေကိုတုတ်လောင်းထားရပဲဖြစ်ပါတယ်။ကန်တဲ့ကနေရေယူပေါက်က၃ပေါက်ရှိတယ်။အဲ့ဒီမှာမှအဓိကရေယူပေါက်က၂ပေါက်ရှိပါတယ်။အဲ့အဓိကရေယူပေါက်၂ပေါက်မှာဆိုလို့ရှိရင်ပထမရေယူပေါက်ကကန်အောက်ခြေကနေပြီးတော့အမြင့်ပေ200တပေမှရှိပါတယ်။ဒုတိယရေယူပေါက်ကတော့ကန်အောက်ခြေကနေပြီးတော့အမြင့်ပေ180မှရှိပါတယ်ရှင်။တတိယရေယူပေါက်ကဆိုလို့ရှိရင်ကန်အောက်ခြေနဲ့အနီးဆုံးဖြစ်တာကြောင့်မလို့အမုံအမွားပါဝင်မှုတွေနောက်ပြီးတော့မိုးရသည်မှဆိုလို့ရှိရင်အပြင်ကရေတွေပြန်ဝင်လာနိုင်တဲ့အတွက်ကြောင့်မလို့အသုံးပြုမှုနည်းပါတယ်လို့လည်းသိရပါတယ်။အခုမြင်တွေ့နေရတာကတော့ရေယူအဆောက်အုံပဲဖြစ်ပါတယ်ဒီအဆောက်အုံထဲမှာဘာတွေရှိလဲဆိုတာကိုတွားရောက်ပြီးတော့လေ့လာကြည့်အောင်ရှင်အခုအထဲကိုဝင်လာပြီဆိုလို့ရှင်ရင်အောက်ကိုဆင်းတဲ့လှေကားကိုတွေ့ရမှာပါအခုမြင်တွေ့ရတာကတော့ဒါပထမအဆုံးရေယူပေါက်အတွက်ရေထိန်ပေါက်ကိုဒီမှာတက်ဆင်ထားတာတွေ့ရမှာပါရေယူပေါက်ကတော့ဒီအောက်ထပ်မှာပေါ့နော်အခုအောက်မှာဘာရှိလဲဆိုတာကိုဆက်ပြီးတော့သွားကြည့်အောင်အခုဒီမှာတွေ့ရတဲ့ရေထိန်ပါကတော့ဒုတိယမြောက်ရေယူပေါက်အတွက်ရှိတဲ့ရေထိန်ပါပါဒုတိယမြောက်ရေယူပေါက်ကတော့ဒီအောက်ထပ်မှာတည်ရှိရပါဒီထဲဝင်လာပြီဆိုလို့ရှိရင်အပြင်ကရေရဲ့အေးမြမှုကဒီအထဲထဲမှာပါလာပြီးတော့ဝင်လိုက်တာနဲ့ပေါ့နော်ဒီထဲဝင်လိုက်တာနဲ့အေးနေရခန်းစားချက်လေးကိုခန်းစားမှာဖြစ်ပါတယ်အထဲမှာဆိုလို့ရှိရင်တော့အလင်းရောင်မရှိဘဲနဲ့တကယ်မှောင်ပြီးတော့အေးနေရခန်းစားချက်လေးနဲ့ဒီတွားနေရမှာပဲဖြစ်ပါတယ်အခုမြင်တွေ့ရတာကတော့ဒါတတရားမြောက်ရေယူပေါက်အတွက်ရှိရရေထိန်ပါပါတတရားမြောက်ရေယူပေါက်ကတော့ဒီအောက်ထပ်မှာတည်ရှိရပါတော့အခုတတရားမြောက်ရေယူပေါက်ကိုတွားကြည့်ရအောင်အခုသွားနေရကတော့ဒါအောက်ဆုံးရေယူပေါက်ရှိတဲ့နေရာကိုသွားနေရပါအခုရောက်ရှိနေရကတော့ဒါအပြင်နဲ့ရှင်ပြီးတော့ပြောမယ်ဆိုလို့ရှင်ခုနအပြင်မှာတွေ့ခဲ့တဲ့ဆယ်ရဲ့ရေမျက်နှာပြင်ကြမ်းကင်းကိုရောက်ရှိလာတာပဲဖြစ်ပါတယ်အခုမြင်တွေ့နေရတဲ့ပိုက်လိုင်းဟာဆိုလို့ရှိရင်တော့ဒီဂျိုးပြူကန်ကနေပြီးတော့ဒီရန်ကုန်မြို့ကိုရေပေးဝေနေတဲ့ပိုက်လိုင်းကြီးပဲဖြစ်ပါတယ်ရှင်လိုင်ကောင်းက955ပေရှေ့လျားပြီးတော့ရေအောက်142ပေအထိရောက်ပါတယ်။ရန်ကုန်ကိုအဓိကရေပေးနေတဲ့နေရာ၃ခုရှိပါတယ်။အဲ့ဒါတွေကတော့ဂျိုးဖြူ၊ဖူးကြီးနဲ့လော်ကားရေလောင်ကန်တွေပါ။အဲ့ဒီထဲကမှလော်ကားရေလောင်ကန်က1900ပြည့်နှစ်ကစောက်ခေရာကြောင့်မို့လို့တက်တန်းအရင်ဆုံးဖြစ်ပြီးတော့ဖူးကြီးကန်ကလည်း1953ခုနှစ်မှာတည်ဆောက်ခေရာကြောင့်250နီးပါးတက်တန်းရှိနေပြီပဲဖြစ်ပါတယ်။အခုဆိုလို့ရှိရင်တော့ဥမင်လိုင်ကောင်းရဲ့အပြင်ဘက်ကိုရောက်ရှိရောမှာပဲဖြစ်ပါတယ်။
အခုရောက်ရှိနေတာကတော့ရေစမ်းသက်ခံပဲဖြစ်ပါတယ်ရေစမ်းသက်ခံကတော့ဘယ်လိုမျိုးလဲဆိုတော့သူကရေက1000မီလီလီတာမှာလုံးဝရေတန့်ရရှိတာဖြစ်တဲ့အတွက်ကြောင့်မို့လို့ရေရဲ့သူ့ရဲ့နှုန်းက990မီလီလီတာပဲရှိမယ်ဆိုလို့ရှိရင်ဒီမှာကြောက်ချင်း30ထည့်မယ်အဲဆို1000ပြည့်မယ်ပေါ့နော်980ဆိုရင်20980ဆိုရင်30 960ဆိုရင်40 950ဆိုရင်50ဆိုပြီးတော့သူတို့ရဲ့ဒီအမှတ်အစားလေးတွေနဲ့ပေါ့နော်လုပ်ထားတာကိုတွေ့မြင်မှာပါဒီစမ်းသက်တာဆိုလို့ရှိရင်တော့အမြဲတမ်းလုပ်ညာမဟုတ်ဘူးအဲသူကဆိုလို့ရှိရင်ဒီဇင်ဘာ January February ဆိုရဲပေါ့နော်ဒီလိုဂျာတီဥရုအေးပြီးတော့အရင်အနေထားတဲ့အခါတွေမှသာဒီလိုမျိုးပြုလုပ်တာပါအခုမြင်တွေ့နေရတာတွေကတော့ဒါကြောက်ချင်ဖြော်တဲ့ကံတွေဖြစ်ပါတယ်အဲဆောင်းတွင်းလိုမျိုးအေးရဲ့ယာတီတွေမှာရေကအနေတွေပါလာမယ်ဆိုလို့ရှိရင်ဒီကံတွေထဲမှာကြောက်ချင်လုံးတွေနဲ့ဒီရေတွေနဲ့ကိုသူတို့ဒီစမ်းသက်ခံထဲမှာစမ်းသက်မယ်စမ်းသက်ပြီးွားလို့ရှိရင်ဒီမှာလာပြီးတော့ဒီကိုအန်တက်ချင်နဲ့ရောပြီးတော့ဖြော်မယ်ဖြော်ပြီးတော့မှဒီရံကုန်မျိုးတွေကိုပို့လွတ်တာပဲဖြစ်ပါတယ်အခုဒီမြင်တွေ့နေရတဲ့ကံတွေကဆိုလို့ရှိရင်တော့ဒါရေစစ်ကံလို့ခေါ်ရဲအဲသူကကြတော့ခုနပေါ့နော်ခုနတွေ့ခဲ့တဲ့ကြောက်ချင်ဖြော်ပြီးသားဒီရေတွေကိုဒီကံထဲကိုအရင်ဆုံးပို့တယ်ပြီးတော့မှဒီကံထဲမှာအနေထိုင်ပြီးအနေထိုင်အဆင့်ဆင့်စစ်ဆေးပြီးတော့မှဒီရံကုန်မြို့တွေကိုလွှတ်တယ်လို့သိရပါတယ်တကယ်လို့ပေါ့နော်အဲ့လိုမျိုးအေးရဲ့ယာတီမျိုးမဟုတ်ဘဲနဲ့အခုလိုမျိုးဟိုကြံနေပေါ့နော်ပူပြင်းတဲ့ယာတီရေနောက်ပြီးတော့မိုးယာတီတွေမှာဆိုလို့ရှိရင်အဲကြောက်ချင်နဲ့မဖြော်ဘဲနဲ့ရေတွေကိုဒီထဲကိုပဲထိုင်ရိုက်လာပြီးတော့ဒီထဲမှာပဲပေါ့နော်အစင်းစစ်စစ်ဆေးပြီးတော့မှရံကုန်မြို့တွေကိုလွှတ်တယ်လို့သိရပါတယ်အခုပြောခဲ့တဲ့ရေလောင်ကန်တွေကဒီရန်ကုန်မြို့ကြီးကိုရေပေးဝေတဲ့နေရာမှာအထက်ကအသက်သွေးကြောလို့ပြောလို့ရတော့တဲ့အထိအရေးပါတဲ့ရေလောင်ကန်တွေပါအခုလောက်ဆိုရင်တော့ဒီဂျိုးပြူရေလောင်ကန်ရဲ့အကြောင်းကိုစုံစုံလင်းလင်းသိရှိသွားကြလိမ့်မယ်လို့မျှော်လင့်မိပါတယ်ကျွန်တော်စံတော်ချိန်ကနေအပတ်စဉ်ထုတ်လွှင့်လျက်ရှိတဲ့ဒီရန်ကုန်ပုံရိပ်အစီအစဉ်ကိုကြိုက်နှစ်သက်တယ်ဆိုလို့ရှိရင် like and share လေးလုပ်ပေးဖို့နဲ့ဝေဖန်အကြံပြုချင်တာလေးတွေရှိရဆိုရင်တော့ comment မှာဝေဖန်အကြံပြုချက်လေးတွေကိုထည့်သွင်းရေးသားပေးဖို့ပြောကြရင်းနဲ့ပဲဒီတစ်ပတ်ရဲ့ရန်ကုန်ပုံရိပ်အစီအစဉ်ကိုဒီမှာရေမဲ့နှုတ်ဆက်လိုက်ရပါရှင်နောက်တစ်ပတ်တွေမှာလည်းအခုလိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့နေရာတွေကိုတွားရောက်ပြီးတော့ရိုက်ကူးတင်ဆက်ပေးသွားအောင်ပါမို့လို့ဆက်မြကြည့်ရှုအားပေးကြဖို့ဖိတ်ခေါ်ရင်းနဲ့ပဲနှုတ်ဆက်လိုက်ရပါတယ်